remember your nation your jama with the sing your name can be never dream I show you like it sing na ma be mo pya yang twe pye le ne a mya ni sia ma pa so chi sia pyo ne kan sin chu na je pya shwe ding pya do ni de ni ma ni ni ko twe ni cha lo te sa pye ye ka cha de chu a de te le dra mya ne nga be ni chu na ye Okay, wow. I've been going to be in the Miba Bidumia. Alome, Mingalawa, Janora, Tidan, Sailing, Iruma Pipare, Aku, Patamauzo, Shelby, the Sata Bira, Janana Mali, the Yo Sound, Amari Fumil Mili, Pucha, you came to Okay, Pucha, you came machine? Divagaro, Minmi Jolly Wabe, Amari Fuha Navy Robe, we took Vitare, Soro Limodi and Yamawa, no, Tidan, the Yo Sound left today, we laddy Pipare, come ya. No, Alome Mingalawa. ကျွန်တော်တို့အကောင်းဆုံးတိကျပေးမှာကတော့ဂီတာမူတေးတန်ရှင်ကိုနေစင်အောင်ဖြစ်ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်နေစင်အောင်ဖြစ်ပါတယ်ခင်ဗျာအဲ့တော့ကိုရှင်နေစက်စရာကိုရှင်လေးပေါ့နော်အဲ့တော့ဒီလူတွေနဲ့ဘယ်လိုစုစည်းပြတ်တာလဲဟိုတစ်ချင်းနေဘယ်လိုရွေးကြလဲအဲ့ဒါလေးပြောပြပေးပါအဲပထမအဦးဆုံးဘယ်လိုရွေးပြတ်လဲဆိုတော့ကျွန်တော်ဒီအဆီဇင်ရှိမှလွန်ခဲ့တဲ့3လအလုံးစု
ဒီရပိုင်းထဲမှာလက်တွဲပြီးတော့အလုပ်တွေအများကြီးလုပ်ဖြစ်နေတယ်။ညီမလေးပို့ချပြုခင်တဲ့ညီမလေးဝေလာရီတို့ကိုတော့ကျွန်တော်မေးလိုက်တော့သူတို့ကလည်းပြဿနာမရှိဘူးရတယ်သူတို့လာပြီးမယ်သူတို့လည်းဒီကာလအတွင်းမှာအဲသူတို့ကိုဗစ်နဲ့ပတ်သက်ပြီးတော့အရင်အပြင်းမထွက်တာဘောနော်သူတို့ကသူတို့လည်း safe ဖြစ်တယ်လုံခြုံမှုရှိနေတယ်ဆိုသိရတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီနေ့လေးကိုအဲစုံဖြစ်အောင်ဘောနော်ဖန်တီးဖြစ်သွားတာအဓိကဆရာဦးမြတ်ခိုင်ဖိတ်ကြားမှုကြောင့်ပါအဲ့ခါကျတော့ကျွန်တော်တို့အချိန်ရလေဈားထဲမှာတခြားလုပ်တွေနဲ့လုပ်နေတဲ့ခါကျတော့တော်တော်လေးကိုသုံးယောက်စလုံးကညှိလို့လည်းမရဘူးအချိန်လဲတိတ်မရှိကြတဲ့ခါကျဘာသရှင်ဆိုရမလဲဆရာလည်းညညဆိုကျွန်တော်မေးပြီးရပြီလားဘယ်လိုတွေရလဲဘာသရှင်နေဆိုမှလဲဆိုမေးလို့ရှိရင်ကျွန်တော်မှဖြေးစရာအဖြေမရှိသေးဘူးအဲ့မနေ့ကမှညီမလေးတို့နှစ်ယောက်လုံးကိုခေါ်တယ်ခေါ်ပြီးတဲ့ခါကျတော့ကိုနေစင်အောင်လည်းလာတဲ့ခါကျကျွန်တော်သချင်းလေးတိုင်ပင်ကြတာပေါ့နော်အဲ့နဲ့စုစုပေါင်းသချင်း၅ပုတ်ဆိုမယ်ဆိုတဲ့အစီအစဉ်မှာကျွန်တော်တယောက်ကိုတစ်ပုတ်စီဆိုဖြစ်မယ်ပြီးတော့သူတို့နှစ်ယောက်နဲ့ကျွန်တော်တွဲပြီးသချင်းစုံတွဲတစ်ပုတ်ဆိုတော့စုစုပေါင်း၅ပုတ်ဖြစ်သွားတယ်ဒါမဲ့မနေ့ကတချင်းနေအားလုံးတိုက်ပြီးတော့အိမ်ပြန်သွားတဲ့အချိန်ရောက်တော့မှညတစ်ခေါင်ကျတော့ဆရာထပ်ပြီးတော့ဖုန်းဆက်တယ်ညဟိုလောက်ရှိပြီ9နိုင်ကျော်ကျော်လောက်ရှိပြီ9နိုင်ကျော်ရှိတဲ့ခါကျတော့အားလုံးနဲ့သူအတွေ့တစ်ခုရတယ်ပေါ့နော် group song လေးပေါ့၃ယောက်လုံးပေါင်းပြီးတချင်းတစ်ပုတ်စုံတွဲ၃ယောက်လုံးစုပေးပါလို့ပြောတဲ့ခါကျတော့တချင်းကတိုက်ဖို့အချိန်မရှိဘူးအခုဒီနေ့ရောက်တော့မှ၃ယောက်လုံးတိုက်မင်ပြီးတော့ဇဝင်တချင်းခုဖြစ်တဲ့အဲတချင်းမိုးဆိုတဲ့ချင်းလေးကိုဒီရောက်တော့မှကျွန်တော်လက်ပူတိုက်ပြီးတော့အဲကီးလေးချိန်ပြီးတော့နေချင်းခဲ့တာပါဆရာအဲ့တော့အခုဒုတိယဘယ်သူကစစမှာလဲဆရာပြောတဲ့လူဆိုကြမှာပါ။ရပါတယ်အဆင်ပြေဟုတ်ပါ။ဟုတ်ကဲ့ပါ။အဲ့တော့စီနီယာတန်းဆိုကျွန်တော်ပဲဒုတိယအနေနဲ့ဆိုလိုက်ပါ။နှစ်ယောက်တိုင်မဲ့ဆိုတဲ့ချင်းလေးကိုဆိုကြမှာလဲဆရာဒါတယောက်တည်းအတွက်ရွေးချယ်တဲ့ချင်းမှာဒီချင်းကိုဘာလို့ကြိုက်လဲဆိုတော့ကျွန်တော်ငငယ်တုန်းကဒီကိုသားကြီးနဲ့မထက်တို့ရဲ့ဒီရုပ်ရှင်ကားကိုအရန်ပောက်ခဲ့တယ်အရန်ပောက်ခဲ့တယ်။ဟုတ်ကဲ့အဲ့ဒီ producer ကလည်းကျွန်တော်တို့အင်းနီနာချင်းနေရပဲရဲကျော်သူထုတ်လို့ရလေဦးမြတ်ဆိုလို့ပေါ့နော်အဲကျွန်တော်ဒီလိုခလေးဘွားတွေကတို့ရဲ့ဒီရုပ်ရှင်ကားရိုက်တဲ့ရိုက်ကွင်းကိုကျွန်တော်လိုက်ခဲ့ပူတယ်ခလေးဘွားဆိုတော့ကိုယ်ကဆက်စုတာငငယ်လေးကကျွန်တော်မင်းသားဖြစ်နေတယ်ဆိုတော့အိမ်မင်းသားကအခုဟိုဦးမြတ်ဆိုတာတို့ရဲ့ဒီ shooting ကိုခေါ်သွားတယ်ကျွန်တော်အဲ့တည်းလိုက်ကြည့်တာပေါ့ကြည့်ကလေးကအဲ့ကားတကယ်လည်းယုံတင်ရောမျက်ရည်တွေကျရတာပေါ့နော်ဇလန်းကလေဟိုတကယ်ကို drama assist ဆိုတော့အနှစ်သာရရှိတယ်အဲ့တချင်းရဲ့ဇက်ဝင်တချင်းကလည်းအရန်ကောင်းတော့အမြဲတမ်းဟိုဒီချွေးလည်းညီးတယ်ကားမောင်းနေတယ်ညီးရဲ့ချင်းတွေပါပါတယ်အဲပုံမှန်အဖြစ်တော့ကျွန်တော်တို့ကကိုပိုင်တချင်းနေနေပဲဒီဖြောပြပွဲတွေမှာဆိုလို့ရှိရခါကြတော့ဒီလိုအဲစီနီယာကြီးတဲ့တချင်းတွေကိုတော်ရုံမဆိုးဖြစ်ဘူးဒါပေမဲ့ဒီလိုအခွင့်အရေးတစ်ခုဟာဆရာပေးတဲ့ခါကြတော့လေအရန်ပျော်သွားအောင်ပေါ့နော်ကိုငငယ်လေးတွေကကြိုက်ခဲ့တဲ့ရုပ်ရှင်ဇက်ဝင်တဲ့တချင်းကိုဆိုးခွင့်ရအောင်မယ်ဆိုရတဲ့အကြောင်းမို့လို့ဒီသေးဆရာကတော့ဒါကိုစိုးလင်းပေါ့ကိုစိုးလင်းရဲ့အရန်ပြောင်မြောက်တဲ့လက်စွမ်းနဲ့ရေးထားတယ်ကဲအဆက်ဆက်ပေါ့ဘယ်သူပဲဖြစ်နားထောင်နိုင်မှာဘယ်လိုနဲ့ချင်းနေလဲဖြစ်တယ်အဲ့တော့ဒီချင်းလေးကိုစိုးခွင့်ရတယ်လည်းအရင်နဲ့ဝမ်းသာပါတယ်အဲတင်းရေးဆရာကလည်းဒီညနေကျွန်တော်ခွင့်တောင်းပါတယ်ပြီးတော့မူရင်းအဆိုရှင်တွေကိုလည်းမိအောင်တော့ဟိုအသက်နိုင်ဆုံးစူးစမ်းပေးမယ်လိုအပ်ချက်တွေရှိခဲ့ရင်နားလည်ပေးပါလို့ဒီညနေထပ်ပြီးမြစ်တာရဲ့ခံပါတယ်ခင်ဗျစလင်ဒရိုက်တာနာမည်လေးပြောပေးပါဦးဒရိုက်တာနာမည်ကဦးမြတ်ခိုင်ပါဟုတ်ဘူးနေတိမ်မယ်ကိုပြောအနှစ်ယောက်တည်းမဲ့ဒရိုက်တာကကိုနောင်ထွန်းလင်းနဲ့ညီညီထွန်းလင်းတို့ပါအရင်အတွဲညီတဲ့ညီကိုနှစ်ယောက်ရုပ်ရှင်ကားတွေအများကြီးရိုက်ခဲ့တယ်အဲ့ဒီရဲကျော်သူထုတ်လို့ရနေတယ်သူတို့ပုံလာလာပြောတိုင်းယုံလို့အများကြီးပဲရိုက်ခဲ့တဲ့ဒီအတွဲညီခဲ့တဲ့အဖွဲလိုက်ကြည့်ပါပဲအဲ့ခက်မှာဆိုရင်ကိုသားကြီးနဲ့မထက်တို့ရိုက်တဲ့များကားတိုင်းကဒါကိုဦးနောင်ထွန်းလင်းတို့ဦးညီထွန်းလင်းတို့ရိုက်တာလည်းများတယ်ဆိုတော့လေအဲ့ကားလေးပါဟိုအရင်ကောင်းတယ်ပဲချင်းကြည့်ကြည့်ဒီအပိုင်းမှာဆိုလည်းဒီညမတန်တို့ဒီလိုမျိုး TV channel တွေမှာပြန်ပြရတဲ့အချိန်မှာကျွန်တော်ပြန်ကြည့်လည်းမယိုးနိုင်တဲ့တခြင်းလေးပါခင်ဗျဟုတ်ကျေးဇူးပါကေเนี่ยมาตรัสจาโตเนียวเนียวไอ้มาเนี่ย
sin di sin no da di me no di lu bua ye chu kwe mya le chan na twi cho ta shin dui kwe pyo lin ke bai sai chen ne no ye ma nui twi mi ta mya le be za chen ne ne yak ai ma ko pyo lin ke ตัวนี้เอาเนี่ยเอามาเนี่ยดูเท้าเส้นยองจีนอตัวนี้เอาเนี่ยเอามาเนี่ยดูเท้าเส้นดีสิเนาะตัวนี้เอาเนี่ยเอามาเนี่ยดูเท้าเส้นดีสิเนาะตัวนี้เอาเนี่ยเอามาเนี่ยดูเท้าเส้นดีสิเนาะ เจสุตมาเรอะมาเยลีชินเลยติกะคว่ลบไปว่ะมาไอ้กาลีจีรตรงงูเกยอะเรเด้มาโอเคโอเคเจสุว่าครับเนี่ยแกเออตะมี้แหละแกอารมณ์ไม่มิงลาบาโอเคอู้มิงลาบาရှင်ยาริตะมี้แหละตะมี้ก็อืมวีไลบาเนื้อสัญญาลีเลชามุลีลุบไปอะมาดีโฟสแลนเดลีเลใช้กูบาเร ဒီကိုစိတ်ကူးရင်ဆိုတဲ့တခြင်းလေးပေါ့နော်ဟုတ်ကဲ့ဟုတ်ပါတယ်ဆရာများတန်းဆန်ရေးထားပါတော့နော်အဲ့တခြင်းလေးကိုကိုစိတ်ကူးရင်တခြင်းလေးရတော့ဝီလာရီဆိုတဲ့နာမည်လေးပဲပေးဖြစ်သွားပါဘာတိပဲလေမို့သူကကြတော့ဟိုဖူးပွင့်စာပန်းကလေးပေါ့နော်ပွင့်တန်အခိုင်လို့အတိတ်ပဲရတယ်ဟုတ်အဲ့လိုလေးမွန်လို့မွန်ပါဠိလို့ပေါ့နော်ပေါင်းပြီးတော့မှတ်ထားတာဟုတ်ဟုတ်တမီးကဆိုမဲ့တခြင်း
Lambinaga, chose I day, Mamma Tiny Boo. One tea to tea, coffee, I mamma touch him boo. Ten days away, can leave our grave. Hotel, my cook, a girl, I don't put the call it. Got to see the what not do my famula boo. Montello, eh, yeah, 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 I'm see him boo. Must leave away, say, Nelly, me. Chimpula yin tia zaina tazula Kuku seku sing ori tenai Shi yue chimya drink vare male Tito ro le Kadyam kere Chut hien kane Ema mom yam lung bare Kupacho seku Yari yari tenai Pili siamya Sire nyan lavi Can't you make me? Like clean pain pain. Sata shit you're moving, shit trips up on la. Lambinaga, chose I day, mama tie nine boo. One tip to tea, coffee, I mama touch and move. Ten days I ate, can't leave a grave. Shimpoo lying, be as I know, cause of la. Of nothing, my family love. Montello, name, name, Adam, see to move. But see, leave away. Say, name, name, Shimpula, him, be as I know, Tazola. Cook, say, cool, sing or rip tonight. She gets him, yeah. Drink about him, Ale. Tito, Ale. Can't you get it? Chút hiền cả ní, ní mà mông nhắm lưng ba lê Cô bà chô xây cư, yết yá rít chân nái Bì đi xem nhá, xì rình nhìn là vi Kèn thịa mềm mềm, bạch lì bềm bềm Sắp ta xây yếm mơ lông ghi xuất rịp xuất bòm la Lâm bì nà gà, chô dành chê mà một trái nái bú Hoàn tí tí tí, cọc bì dài mô bà tóc chân mù Chân tí ra yê Khi lì bà quê Chân phù là yên Bì á dài nó to dù là Sa ta sẽ yên bà lông Kinh sư thịp sức bà mù là Cô sẽ cứ nhỉ Chị giữ tìm bà lê Sư lời phía mẹ nó ดาดาลุยอตันวินเนี่ยเสียอ๋อจริงๆก็มาซ้อมมาเนี่ยไลน์ลุยไปแล้วซี้ยางไล่ตาอ๋อไปยောက်เลยอะมีโหทําไมเนี่ยมนทําไมเนี่ยยောက်น่ะบ่เสียอ่ะเนี่ยมนทําไมเนี่ยยောက်เนี่ยโกยไปโกยยောက်น่ะแล้วตัวก็ยောက်ไปซ่าร้องก็โกโกไรยောက်น่ะมีรู้สั่นเลยชื่อเสียอ่ะเนี่ยมนทําไมเลยยောက်เนาะตะชาย้ายยောက်อ่ะบ่เนาะอ่ะเนี่ยตะชาดีโรงงานชื่อเนี่ยแหละตัวรู้อะแท้เลวเลยไลน์ลุยไปยောင်ไปบาไลน์ลุยไปยောง ย้อนเข้าในย้อนเข้าในตัวเนี้ยเลยตัวเอ่อจะซีรีส์เดียวโปรโมทลงไปในนวีดาลีดิโหย้อนฉะไปเลยบ่เนาะตัวจะจัญญาไปเลยไลฟ์มาจ้ะรอดูดิอ่ะญ่ญ่ตุ้ยอ่ะรอปูไปแล้วอเซ็นเตียไฉ่เลยบ่เนาะเสียอันเนี่ยตะมีเลยอะหลุมเลียย้อนฉะไปแล้วญ่าอันเนี่ยอตันเจ๋วว่าเลยย้อนย้อนเนี่ยญ่าซะละไหนไม่ทุกข์กันอัญญ์เจ๋ยอ่ะตัวอ่ะต้องไหนแล้วย้อนไปอ่ะสรุปเลยอันเนี่ยเมนเนี่ยนี่เนี่ยตั้วย้อนเนี่ยเลยเ
လိုက်သေးရဲ့နော်ပင့်ဒီညလည်းရှိသေးရဲ့ဆရာဆရာညာချန်ကြည့်ကြည့်အောင်ဆရာအားလေးပါပြန်ဝင်ရချန်ညာချန်ညာဝင်နေရမော်တမိန်တွေဝင်ပြီးတော့သွားရအောင်ပစိုးတွေရှိတယ်ပစိုးတွေရှိရဆရာပြီးမှအဲဆက်အမြဲကဲကုစင်းလေးကျွန်တော်တို့ဒါပြင်စုံနှွေးလေးစဉ်းစားလိုက်အောင်ဆရာခုနကတော့ညီမလေးပို့ကြပြူသူအဖွင့်မာတာတရှင်းဆိုလိုက်တော့လေသူရဲ့ဒီဇကာကြောင့်သူဘာလို့ဒီတရှင်းလေးဖြစ်တဲ့ဆိုတော့ဟုတ်ပါတယ်ပြင်ခဲ့ကဲဆိုင်ပိုင်းလို့ပါဟုတ်เออตะมี้ยွေไล่ตาจ้ะติ่งปยาตรงนี้สวยทีนี้ป่ะเนาะไอ้ทีนี้จ้ะတော့โหอရင်เนี่ยอ่ะที่ชื่อเนี่ยဟိုလုံငယ်နှစ်90ကျော်လောက်တည်းရှိခဲ့ချင်းလေးပေါ့နော်အခုသမီးကအဲ့တချင်းလေးကိုဟို cover sound နေနည်းနည်းလေး version ပြောင်းပြီးတော့အခုခင်မပြန်စုမလို့ပေါ့နော်ဟုတ်ဟုတ်အဲ့ဒါကြောင့်မလို့သမီးအဲ့တချင်းလေးရွေးဖြစ်တာပေါ့နော်အရင်ထဲကသမီးအရန်ချိုက်တယ်ပြီးတော့အဖိုးတို့လက်ထက်ထဲကလည်းတကယ်နာမည်ကြီးခဲ့တဲ့ချင်းလေးဆိုတော့လေအဲ့ချင်းလေးရွေးလိုက်တာပါဟုတ်ဥမောင်တန်တချင်းပါဟုတ်ကဲ့
အဲ့ဒါကျွန်တော်တို့လည်းသူတကယ်ဆုံးမဲ့တခြင်းလေးကိုဘာလို့မကြားလဲထွက်မဲ့တခြင်းလေးဒီမှာဟောကောင်းတယ်တက်ကြီးကိုစုပြတာအဲ့ဒီတခြင်းလေးကိုတရုပ်ဆောင်တဲ့ခါကြားလို့ရှိရင်လေတကယ်အဲ့ဒီခစ်ကအဝိစားတွေတကယ်သဘင်ပုံစံတွေပေါ့နော်အဲ့လိုပုံစံလေးကိုပဲဟိုပုံစံလေးပဲတရုပ်ဆောင်ဖြစ်မှာပါဟုတ်တကယ်ဒီရှေးတော့ပုံစံလေးပဲပြန်ယူထားပါနော်အဲ့ဒါဆရာတို့ရဲ့ဒါအဖန်ပကံအတွက် special song လေးကိုကျွန်တော်ရေးချင်ကိုဝိုင်းပြန်ဆုံးမဲ့တခြင်းလေးတွေပေါ့နော်ဒါကတည်းကဇုံရဲလေးစဉ်းစားပါဟုတ်ကဲ့ဇုံရဲအနေနဲ့ဆိုရင်ပထမဆုံးကျွန်တော်2ယောက်ရင်းဆိုမယ်အဲဝီလာရီကအခုလေးတွေစူထားဆိုသူခဏပြေးနေတာလေအဲ့တော့အချင်းပြုတ်ရေတော့โอเคအဲ့တော့ညီမလေးခဏလေးပြေးနေထားတော့မှာကျွန်တော်တို့ကနှစ်ကုလူချစ်တနာဆိုချင်းလေးဆိုချင်ပါတယ်ဆရာဇာမူရဲ့ဟုတ်ပါလေပို့ရဲ့တခြင်းပေါ့နော်ဟုတ်ပါတယ်ညီမကူကချင်းလေးပါဆိုလိုပြောအောင်ဆိုတော့ကိုတမ်းမြတ်ဆိုးနဲ့မြတ်ဝီရေဖြစ်ပါတယ်ဟုတ်ပြီအခုတော့ listen ကန်ဆိုကြအများကြီးပေါ့နော်အများကြီးပါပဲဆရာဟုတ်ကဲ့ဒါမူရင်ဆိုတော့ဒါဟုတ်ကဲ့ကိုတမ်းမြတ်ဆိုးနဲ့မမြတ်ဝီပေါ့နော်မှန်ပါတယ်ဆရာโอเคโอเคဆရာဆရာမဆိုးလားเสียได้สู่มาสู่ออกบ sagene jida pyo ma mon dan sain ma le di pa lo ta mo ao tiao tin ni ma che ban ri ta myo lan ni ma nyo nwa si te ni ang te sa su da ga rui shi ka ba dai zin ni da ma yai me chao to ne mi ya ta long te sai sui di ne a mie ma tui anwa ti la ke sai a bian ti ya ni nya mie kai dan ti ya le song si song si a bian ti ya le ma mong mi mong mi chi pi ma la du bian mi godu chitamya re aludu shisakene jida pyo ma mong na sain ma le di pa long ta mo au tiao chin ni ma chiban re ta myo lan ni ma nyo nwa se ate ni ang te sa su da ga re shake about dancing mitta mayai me chitu ro shao to ne mie ya ta long te sai sui di ne a mie ma tui anwa ti la ke sai a bian ti ya ni nya mie kai dan ti ya le song si song si a bian ti ya le ma mong me ma mong me chit pe me lan ju yai meShisakene
chỉ ta biết mong muốn là say mà lì đi ba lâu tập bộ áo đi áo trên đi bao chiếc ba lì tâm yêu là để tâm yêu nuối gì thế nè áo tết xa xôi gì cả lì chiếc ba trái gì nhớ cha mẹ ai mẹ chiếc tu đôi sao to nè mẹ cha cả lòng thì sai suy thì nè mẹ mà tuệ anh hoa tì lo kế sai ập nhà tia nhì nhà mẹ khai đàn tia lê sông gì sông gì đàn tia lê mà mong mẹ mà mong mẹ chết bê mẹ lan trừ dài mẹ lê ตัวเราเราเราเตลัวใส่มันนี่ไอ้ล่าสุดกว่ามาไม่เคยรู้เลยนี่เดี๋ยวเปลี่ยนมันนี่ชอบมันนี่แล้วก็ดูชิดตัวอยู่นี่ เจซุมายตะมาเลยเอฟเอบักเกนโอเจซุอาบีเนี่ยปริเทศตะหยอกชิ้นสีตาอะยังเจซุตะมาเลยตันนี่แหละก้องเนี่ยไอเดียนี่แหละก้องจ๋าเลยเนาะอารมณ์นะมีสูไอเดียนี่มาปานี่เจซุตะมาเลยだแม้จนเราก็เลยติล่ะเซมมามาสูนี่จ้าซุโลษิยอะลูบะโคบะปี้สูดิบะปี้สูซุโลเลยอะลูไทมี้สูละคาจาเนเนเลยတော့อะล่ะเราเสียกูอ่ะปี้จินนะปี้จินนะโหดิโควิดนี่โหสูปี้ๆบานี่ อ่ะอะคือเสียပြောတာဆိုတာဒါအခုကျွန်တော်အိုက်တင်ကောင်းတဲ့ကျေးဇူးတင်ပါတယ်တကယ်ဆင်ပေါ်မှာပြည်သက်တွေဖြောဖြေတဲ့ခါကျပို့ပြီးတော့အဖော်မန့်စ်ကပို့ကောင်းတော့ဟုတ်ကဲ့အဲ့တော့နောက်ထပ်ဆုံးတွဲနောက်ထပ်ဆုံးတွဲကကျွန်တော်ဝေလာရီနဲ့စိန်လင်းနဲ့ကမီးပုံပွဲဆိုတဲ့ချင်းလေးကိုဆိုပြပါပါဒီချင်းလေးကဒါနှစ်ယောက်တည်းနေချင်းနေဆိုတဲ့ဇာတ်ကားထဲမှာပေါ့နော်ပါဝင်တာပါဒီ
ထားပြီးတော့အဲ့ဒီကားရဲ့ director ကဥတင်ယူဖြစ်ပါတယ်အဲပြီးတော့ဒီကားထဲမှာအဲတေးဥဆောင်တာကကိုဝင်းဦးနဲ့ဒေါ်တင်တင်မူအဲသူတို့တေးဥဆောင်တဲ့ကားလေးဖြစ်ပါတယ်ခင်ဗျာအဲ့တော့အဲ့ဒီဇကားလေးရဲ့ဆောင်းဝင်ခံဓာတ်ပုံပေါ့နော်အဲဒါတင်တင်မူကြီးပေါ့နော်တင်တင်မူကြီးကိုဝင်းဦးကငုတ်ပြီးနမ်းနေတဲ့ပုံလေးကအဲ့ဒါဒီခေတ်စကားလည်းအသက်ပေါ့နော်အသက်အသက်ဆရာပတ်သွားတယ်ဆရာအလုံးကဆွမစ်ခဲ့တဲ့ဟုတ်ပါတယ်ဆရာရုပ်ရှင်တကားလုံးရဲ့အသက်ကအဲ့ဒီဓာတ်ပုံလေးပဲအဲ့တော့အဲ့ဒီထဲမှာတော့ဒါဝင်းဦးဖြစ်တဲ့အတွက်တချင်းနေရအများကြီးပေါ့နော်မှန်ပါတယ်ဆရာအဲ့တော့ဝင်းဦးရဲ့ဆရာလည်းဟုတ်တယ်ဥတွင်ယူပေါ့တော်တော်အဲ့ကားအဲ့ခေတ်ကတော့တော်တော်နာမည်ကြီးခဲ့တဲ့ကားအဲ့ဝင်းဦးရဲ့အောင်မြင်ခဲ့တဲ့ကားလို့လေအဲ့ကားလေးကဆရာဇန်ညောကလည်းဥဝင်းဦးပဲဟုတ်တယ်ဇန်ညောကလည်းသူဝင်းဦးကဝတ္ထုလည်းရေးတဲ့ချင်းလဲဆိုရဲဒါရိတင်းနဲ့သူလုပ်တယ်ဟုတ်ကဲ့ဆရာသူအစုံတက်တယ်ဆွဲစုံရတဲ့မင်းသားကြီးပဲဒီနေ့ထီရောသူကပါမလားဘူးနော်ဟုတ်ကဲ့ဆိုတော့စီကျွေလွင့်သွားရတယ်အဲ့တော့ဝင်းဝင်းအောင်မြင်ဆုံးကားလို့လေပြောလို့ရတယ်မှန်ပါတယ်ဆရာအဲ့ဒီကားထဲမှာထူးထူးခြားခြားတော့ဒေါ်တင်နေမူပေါ့ဒေါ်တင်မူရဲ့စစ်လိတ်တောက်တဲ့ secret ပေါ့နော် secret တောက်တဲ့ item ကတော့ဘယ်သူမှမမီဘူးဟုတ်ကဲ့သူရဲ့ဒါမာဇာပြီဆိုရင်အဲ့ဒီစစ်လေးတောက်တဲ့ဟန်စစ် secret တောက်တဲ့ဟန်လေးရတော့မာဇာပြီဆိုရင်ဟုတ်ကဲ့ပါဆရာအဲ့တော့ဒီခေတ်တော့ပြလို့မရဘူးပေါ့နော်ဒါပေမဲ့အောက်ကလိုဂိုလေးထုတ်ရင်တော့ပြလို့ရတော့အဲ့ကတော့ okay okay လို့ပါဆရာဟုတ်ကဲ့ပါဒီချင်းလေးကမြေမြေကြွကြလေးနဲ့ဆိုတော့အခုကျွန်တော်တောက်လျှောက်ကလည်းအဲနည်းနည်းညင်းညောင်းညောင်းလေးစုခဲ့ပြီဆိုတော့ကျွန်တော်နဲ့ဝေလာဒီနဲ့ကမိဘုံပွဲဆိုတဲ့ချင်းလေးကိုစုပေးมาဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးအားပေးကြပါအောင်ခင်ဗျာသာပြီးတဲ့လူကအများကြီးပဲတွန့်အောင်တော်တယ်တဲ့နော်တဲ့ရည်လည်းအများကြီးပဲကျေးဇူးတင်ပါတယ်ဒီ FF Bagan page ကဒီ Trend ရဲ့ live လေးကိုလည်း share ထားပေးပါလို့အဲ comment တွေလည်းအများကြီးပေးပါအခု radio လည်းတစ်ခါလည်းလာနေတယ်ဟုတ်ကဲ့ radio နားထောင်နေတဲ့ FF Bagan ချစ်ပရိသတ်တွေအားလုံးလည်းကျွန်တော်တို့မောင်နှမ3ယောက်ကကျေးဇူးများတင်ပါတယ်အော် sorry အကူတယောက်ပါသေးရယ်ကိုနေစင်အောင်တ
ေးသန့်ရှင်လည်းဟုတ်တယ်ဒီနေ့ကျွန်တော်တို့ကုညီပြီးတော့လာပြီးတော့ဂီတမူဖြစ်ဒါအကောင်းဆုံးတိခတ်ပြီးတာပါအနီးကမှကျွန်တော်တို့ခေါ်လိုက်တဲ့အရာပေါ်မှာဒုက္ခပေးတာပါမကြီးမညိုမနေ့ကဆို၄နိုင်လောက်ကျွန်တော်တို့ rehearsal တိုက်ပြီးရဲ၃ရောင်းလုံးစုံမှုအတွက်စောင့်ရင်းဒီတချင်းတွေမဟုတ်တဲ့တခြားတချင်းတွေလည်းစိုးကြစားကြနေဆိုတော့အရန်ဟိုပြောဖို့ကောင်းပါတယ်အဲ့နဲ့ကျွန်တော်တို့တိုင်မင်းနဲ့တပတ်တစ်ခါလောက်လို့အဲ့ဒါအကုန်းနဲ့ခေါ်ပြီးတော့အဲ့လိုစိုးကြမယ်ပေါ့နော်စိုးကြမယ်စားကြမယ်စားကြမယ်အဲ့ဒါအဓိကโอเคတော့စုကဝေကပေါ့ပေါ့များနဲ့ပျော်ရွှင်ပွဲလက်ကညာကမုန်းရဲ့ဟစ်လိုပြုံးနေရှင်လို့မဆုံးအောင်ပြီးတော့ချဲမောင်းသေးနေမယ်ကြောင်စမြဲပဲကွယ်ပြစ်ကမတင်နဲ့မောင်းပါတော့ပဲနှောင်းတူနေချင်မယ်မိဖုံပွဲမဲ့စုကဝေကပေါ့ပေါ့များနဲ့ပျော်ရွှင်ပွဲလက်ကညာကမုန်းရဲ့ဟစ်လိုပြုံးနေရှင်လို့မမောင်းအောင်ပြီးတော့ချဲမောင်းသေးနေမယ်ကြောင်စမြဲပဲကွယ်ဒီကမ္ဘာကြီးနဲ့မောင်ပါတော့ပဲနေရတူနေချင်တယ်လောကဘဝတွင်ဝေပြင်းရဲ့ကင်းလို့ရဲ့စိတ်ချမ်းရတဲ့သူမောင်မဲ Last we want you to chin chin bad the little to ship a quad Hey မိဖုံဝဲမဲ့စုကဝေကပေါ့ပေါ့များနဲ့ပြောရှင်ပဲလက်ကညာကမောင်ရဲ့နှစ်တလုံးပြောင်းနေရှုလို့မဆုံးအောင်ပြင်လို့ချဲခံရကြရည်လေဒူးတကောင်မျောချင်ပါတယ်ဒီကမ္ဘာကြီးနဲ့မောင်မာတော့ကနေရကျနေချင်တယ်ကျောင်းရှင်ဝဲလက်ကညာကမောင်ရဲ့ဤသလုံးပြောင်းနေရှုလို့မဆုံးအောင်ပင်ကိုချဲမောင်သေးတယ်မေထောင်စင်းပြေးပဲကွယ်ချစ်ကမပြေးနဲ့မောင်မတော့ကွယ်နေရကျနေချင်တယ်မိဖုံဝဲမေစုကဝေကပေါင်းဖော်များနဲ့ကျောင်းရှင်ဝဲလက်ကညာကမောင်ရဲ့ဤသလုံးပြောင်းနေရှုသလုံးမဆုံးအောင်ပင်ကိုချဲမောင်သေးတယ်မေသောစင်မြဲပဲကွယ်ပြစ်ကမပြေနဲ့မောင်မာတော့ကွယ်မြောက်သူနေချင်းနဲ့လောကဘဝတစ်ခွေဝဲပြည့်ရဲ့ကင်းလို့ရဲ့စိတ်အချမ်းမြေတူမောင်မဲ Last we want you to change and let the little to shine my god Hey မိဖုံဝဲမဲ့စုကဝေကပေါ့ပေါ့များနဲ့တူရှင်ဝဲလက်ကညာကမောင်ရဲ့ညစ်တလို့ပြောင်းနေရှုလို့မဆုံးအောင်ပြေကိုကျဲတန်မြောချောရည်လေသူကမြောချင်ပါလေတစ်ကမပြေးနဲ့မောင်မာတော့ကညာချူနေချင်နဲ့တစ်ကမပြေးနဲ့မောင်မာတော့ကညာချူနေချင်နဲ့တစ်ကမပြေးနဲ့မောင်မာတော့ကညာချူနေချင်နဲ့ဒီတမားလေကဲအဲ့တော့ကိုနေစီအောင်ရဲ့ကိုနေစီအောင်ရဲ့တခြင်းနေတယ်မှာအကောင်းစားတွေအများကြီးရှိရဲ့အမနီကအကိုဆိုပြခြင်းနေမှာလေဆီယာမတခြင်းလေးတောင်းဆိုမယ်နော်အဲ့ဆိုမိတ်လေးပြေးလေပေါ့ဒီမှာတက်ကိုနေနားမယ်ကိုပြန်အားပေးရပြီကိုရပြန်တော့မတီဗေးတာဖြစ်နေရလက်ဆော့လက်ဆော့တီးပြီးလို့ရတယ်နော်ဟုတ်ပါတယ်ကိုနေစီအောင်ကအော်ဒီယိုစီဒီရောအမ်ပီရောထွက်ထားရဆိုတော့ကိုနေစီအောင်ကဒီနေ့အစီအစဉ်လေးမှာပေါ့နော်အဲတိဆက်မှုတွေကိုပြောပြပေးပါဦးအကိုရဲ့ဒါဖြတ်တန်းရဲ့အမှုပညာတွေ့ကြုံကိုဒီမှာကိုထုံးနေဆိုတော့အားပေးနေတယ်နော်အားပေးတယ်နော်လေဘာလို့အားပေးရလဲဆရာထုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နေစီအောင်ပါခင်ဗျကျွန်တော်ကဒီဂျေဘူးတက်ကတူမန္တလေးကကိုနုပညာရေမှုတက်ကတူပေါ့အဲနုပညာတက်ကတူမှာမန္တလေးကအကြောင်းစင်မှာဟာ
ဒီရန်ကုန်ကိုတက်လာတယ်။ဟိုလေးအကြောင်းစီမံရန်ကုန်တက်လာတယ်။ရန်ကုန်တက်လာ။ရှေးဘူသားလေးစားလေးဖြစ်တယ်။ဟောရှေးဘူသားပါ။ရှေးဘူသားဆိုကိုကြီးစိုးတုံးလို့ဆီရပေါ့။ဟုတ်တယ်။ဟောဒုက္ခအမျိုးတော်မျိုးတော်နေဟာဒုက္ခမျိုးမတတ်ဘူးဆိုတော့ရှေးဘူသားလေလား။ကဲလို့ဘာချေပါချင်းလိမ့်မယ်။ကုန်ပြုမလဲ။ကျွန်တော်ကိုစိန်နေဆီယာမဆိုဆီယာမစိန်နေဆို။ဟောโอเค။ဟာလို့ဆိုတော့ဒီထဲမှာဆီယာမတယောက်ရှိရဲ။ဟိုလိုက်လဲနေရဲ့ပိုးချပြုခင်ရဲ့မိမိကလည်းဆီယာမဆိုတော့အမနီယာတော့အဲ့ချင်းလေးကိုအရန်ကြိုက်လို့ပြောထားတဲ့အတွက်ဒါအနီလဲရှိရဲ့။နောက်အားလုံးလဲရမယ်ကြိုက်မယ်ချင်းလို့ဒီဆီယာမချင်းဆိုလဲဒါဆီယာရဲ့ဟိုရုပ်ရှင်ဇာတ်ဝင်တွေထဲမှာပါခဲ့မှာပါ။ပါတယ်ပါတယ်ဟုတ်ဟုတ်။တော်များကားတွေမှာပါတယ်ပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ကေရှူဝသားလေးဆရာမဒီဆရာမဆရာမ version နေတယ်မှာရှူဝသားရဲ့ဆရာမနော်ဒီတော့မပြေမောင်းရှိလားဆရာမဆရာမyangji kaili no di bonjo pyatte mona di daga puri seyama go be te sue au chimi di we tora yangji kaili no di bonjo pyatte mona di daga puri seyama go be te sue au chito di tengchi la yau ta don lwan pu ba di chitu shi yi o pwin pyo ba la lo di yo yo ne man da go pya mi ta ke sai ka di be me ma ma chi ke di ta da ga pu di si ya ma go be te sue a chi to mi yangji daily no di bonjo pyatte mona madi the daga puri siyama go be te sue a chimi di daily la yau ta don lwan pu ba di chitu shi yi o pwin pyo ba la lo di yo yo ne man da go pyo mi ta ke sai ka di be me ma ma chi ke bi ta da ga pu di se ya ma go be sue au chimi di the daga pu di sia ma go be te sue au chimi di alon ji de mare you do do ne so no de ma sia ma si ne sia ma o le pa la အဲ့ဒီချင်းကတော့ဒါဟိုကိုဘိုးဘိုးဟာတက်တမ်းပါတော့နော်ဒါနာနာမည်အကြီးဆုံးကိုတူနီရဲ့တချင်းတို့လေ
ပြောလို့ရတယ်ဘူဂျုံဆန်းနဲ့ပတ်သက်တယ်ဆိုပြီးပြောဆိုနေကြတာလည်းရှိတယ်ဆိုတော့ဘောင်းဆောင်လည်းဆိုခဲ့ကြတယ်ဟုတ်ပါတယ်ဆရာဒီဆရာကတော့သူညူတူတူဝင်းဝန်တန်လေးနဲ့ဆိုတော့ကဲကျွန်တော်တို့ဘာချင်းလေးနဲ့နှုတ်ဆက်ဖို့စဉ်းစားထားလဲဆိုတော့ရေဘောတိုက်တာချင်းလေးအကြမ်းမိုးပါဆရာရေဘောဆရာရဲ့တောင်းဆိုမှုရကျွန်တော်တို့မသိထား group sound ဆိုတော့ဒီရောက်မှသိရတဲ့ချင်းချင်းအကုန်လုံးရမယ့်တချင်းလေးပေါ့နော်ဟုတ်ဟုတ်ဒါဒီကြမ်းမိုးဆိုတာလည်းဇန်ဝင်တက်ဇန်ဝင်ကားဖြစ်တော့ဒီမြေဆီအထုတ်လုပ်ခဲ့တယ်ပပကြီးဒိုက်တာမောင်တင်ဦးရဲ့အကောင်းဆုံးလက်ရပါတော့အဲ့ဒီထဲမှာဆိုရင်မင်းသားမင်းအဆုံးပါဆုတော်အဆုံးပါတယ်နော်ဒီကနေ့ထိတကြမ်းမိုးကိုမှီတဲ့ရုပ်ရှင်မရှိဘူးဟုတ်ပါတယ်ဆရာအဲ့တော့ဒီဟာလေးကတော့ဒါမြေရုပ်ရှင်မှာဂုံကြီးရောမှာရှင်းလေးလည်းဖြစ်တယ်ဟုတ်ပါတယ်ဆရာနော်အဲ့တော့ကျွန်တော်တို့ဂုံကြီးလေးအောင်ကျွန်တော်ဒီနှစ်ကကိုဗစ်နဲ့တကြမ်းကြားလိုက်ရအတွက်ပေါ့နော်အဲ့တော့ဒီချင်းတွေခုနတိုက်နေတော့မောအော်တကြမ်းပြန်ရောက်တော့ကြာကျင်သွားတာကြာပါဘောနော်တကြမ်းလဲကျွန်တော်တို့အလွမ်းပြေရရောက်အောင်ဟုတ်ကဲ့ပါဆရာဟုတ်ကိုဗစ်ကြောင့်လူတွေကတထောင်ထောင်ကျော်သွားပြီနော်ဟုတ်ပါတယ်ဆရာအဲ့ဒီထက်ကစိတ်ထွက်ပေါက်လေးရောက်အောင်ပေါ့ဟုတ်ကဲ့ပါဒါဆိုရင်တူတူတကြမ်းကြားကြမယ်ကဲတကြမ်းကြားလိုက်အောင်နုတ်ဆက်စကားလေးပြောပြပါဦးเนาะကဲတမီးအစားပြောโอเคဆိုင်ပါဟုတ်
အားလုံးပဲဒီစီဇန်လေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်ပိုးချဘီခင်လို့ခေါ်ပါတယ်ဆိုင်းမန်လို့လည်းခေါ်ပါတယ်ရှင့်အခုဒီညီမတို့မောင်နှမတွေဝိုင်းပြီးတော့ဖျက်ပြေးပေးတာကိုကြည့်ရတဲ့အတွက်လည်းအားလုံးပဲစိတ်ချမ်းသာစွာလိမ့်မယ်လို့လည်းယုံကြည်ပါတယ်ရှင့်အားပရိသတ်များအားလုံးပဲကျန်းမာချမ်းသာပြီးတော့လုံခြုံရေးစနစ်ပြေပွားကြပါစေလို့ဆုတောင်းပေးပါတယ်ရှင့်ဟုတ်ကဲ့FM Bagan ကိုကြည့်ရှုအားပေးနေတဲ့ Facebook page ကပရိသတ်တွေကရေဒီယိုနားထောင်နေတဲ့ FM Bagan ချစ်ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အခုဒီရုပ်ရှင်ရာပြည့်ပွဲတော်အတွက်ဒါအရန်ကိုကောင်းမွန်တဲ့အစီအစဉ်မှာပါဝင်တင်ဆက်ခွင့်ရအောင်ကျွန်တော်စိန်လင်းနဲ့တကွာပူဇော်ပြုခင်ဝေလာလူတို့ဖိတ်ခေါ်ပေးတယ်ဆရာဦးမြတ်ခိုင်နဲ့တကွာ FM Bagan ဝိုင်းတော်သားတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်အထူးကျေးဇူးတင်အောင်ကျွန်တော်တို့လာရောက်တိကျက်ပေးတယ်သေးတဲ့ရှင်ဂီတာမူကိုနေစံလေးကျေးဇူးအများကြီးတင်ပါရတယ်။အဲဒီတခြင်းလေးတွေကိုကျွန်တော်ဖြောပြတင်ဆက်ခွင့်ရတဲ့အခါမှာလည်းဝမ်းသာဂုဏ်ယူမိပါရတယ်။ပြီးတော့ကျွန်တော်မောင်နှမတွေကအချိန်အရန်အနီးကပ်မှာပေါ့နော်ဒီစီဇန်လေးမှာတည်ရပြီးတော့ပါဝင်အားထုတ်ခဲ့တဲ့အခါမှာအမားရင်းလေးတွေပါခဲ့မယ်ဆိုရင်လည်းအားလုံးကိုစားခွင့်လွှတ်ပေးဖို့အတွက်ကျွန်တော်ဒီနေ့ကနေတောင်းပန်ချင်ပါတယ်။နောက်ပြီးတော့အဲကျွန်တော်တို့ဆက်လက်ပြီးတော့အမှုပညာလှူရှာမှုတွေကိုတတ်နိုင်တဲ့အများအကောင်းဆုံးဖြစ်အောင်ဆက်ပြီးကြိုးစားသွားမှာပါ။ကျွန်တော်ရဲ့တကူတော်တည်တခြင်းတွေကိုလည်းအခုဒီကိုဗစ်ကာလတည်းမှာလည်းထပ်ပြီးတော့ကျွန်တော်ထွက်ရှိဖို့ရှိပါတယ်။စစ်မှတ်ဖြစ်ပဲဝေးဆိုကျွန်တော်တချင်းလေးတွေရောတခြားတချင်းတွေအများကြီးရှိပါသေးတယ်ပရိသတ်ကြီးစောင့်မျှော်ရှုစားအားပေးပါလို့အဲနောက်ပြီးတော့လည်းအခုကိုဗစ်ကာလစကန်ဝေးမှာအားလုံးပဲမိသားစုတွေကြံ့ကြံ့မမာနေပေါ့နော်ယောဂဗျာကင်းရှင်းပါစေစီးပွားလုပ်ငန်းတွေလည်းပေါ့နော်ဟိုပုံမှန်အခြေအနေလေးရှိနေပါစေလို့အရင်ဆိုးဆိုးရွားအခုဆိုလို့ရှိရင်ဖြစ်နေတော့အဲကျွန်တော်ကိုယ်တိုင်ဆိုလည်းကျွန်တော်အီရိုမားရဲ့စီးပွားရေးတွေကိုဒီနေ့ကနေစပြီးတော့ဟိုရန်နာထားတယ်ပေါ့နော်အဲ့တော့ဒီလိုလူထုထက်တဲ့အရာတွေကူဆတ်မှုတွေကိုဟန်တာတဲ့အနေနဲ့ကိုကိုယ်တိုင်ကစပြီးတော့ဒီလုပ်ငန်းတွေကိုပတ်သက်ပြီးတော့လည်းအဲလော့ဒ်ဒေါင်းပေါ့ကိုယ့်ဟာကိုယ် stay home လုပ်တဲ့အစီအစဉ်လေးဖန်တီးနေပြီဆိုတော့အားလုံးပဲဒီချိန်ဒီမှာယောဂပို့တွေ့ရှင်းလို့ထောင်ကျော်လာပြီဖြစ်တဲ့ကြောင့်မို့လို့တတိလေးနဲ့နေတိုင်းဖို့အတွက်ကျွန်တော်ဒီညထပ်ပြီးတော့အဲတတိပေးစင်ပါတယ်အားလုံးပဲယောဂပရားကင်းရှင်းပြီးတော့စိတ်ချမ်းသာကိုယ်ချမ်းသာခြင်းများစွာနဲ့ပြည့်စုံနိုင်ပါစေလို့ဆုတောင်းပေးပါခင်ဗျဟုတ်ဒီနေ့ FM Bagan Live ကိုကြည့်ရှုအပရိပိတ်တအားလုံးကျေးဇူးတင်ပါတယ်เนาะဒီရေဒီယိုအနေနဲ့ထောင်ပေးတယ်ဗောနော်ပရိတ်တအားလုံးကျေးဇူးတင်ပါတယ်ဒီနေ့စီဇန်လေးမှာဝိတို့ဒီလိုရရှင်တခြင်းလေးတွေမဆိုးဘူးတဲ့အတွက်ကြောင့်လို့အချိန်လဲဗောနော်ခဏလေးနေလို့ဟာဖြစ်တဲ့အတွက်အမှားလေးပါပါလို့ရှင်အားလုံးတိခဏလေးခွင့်လွှတ်ပေးပါဝိတို့ဒီမနော်3ယောက်လည်းချစ်ပေးကြပါဝိလိုက်တခြင်းလေးကိုကိုစိတ်ကူးရင်ဆက်တခြင်းလေးလည်းမနှဖြန်ကြအောင်လိုက် Facebook ကနေတင်ပေးပါမယ်အခါကြမ်းလဲအားပေးပါဒီဗီဒီယိုလေးကိုချစ်တဲ့ဆိုရင် Like and Share လေးလုပ်ပေးပါလို့အားလုံးနားထောင်ပြည့်ပြည့်တာလန်ကျေးဇူးများကြီးတင်ပါတယ်ဒီမြေဇီယုံနဲ့အတန်လေးပြောနေလေအတန်ဝင်လေအတန်လေးနည်းနည်းနည်းအတန်လေးချွေတာထားရဲ့ညကြရှိသေးတယ်ကျွန်တော်ဒီနေ့အတိတာဝန်နေနဲ့လာတာပါမျောလေးပဲတခြင်းတစ်ပုဒ်စုကွင်းရတဲ့အတွက်ကျေးဇူးတင်ပါတယ်စုကွင်းပေးရလဲကျေးဇူးတင်ပါတယ်အားပေးတဲ့ပရိသတ်ကြီးကိုလည်းကျေးဇူးတင်ပါတယ်ဒီကိုဗစ်ကာလမှာလူတွေအားလုံးကျန်းမာချမ်းသာပြီးတော့လုပ်ကံနေပြန်ပွင့်လန်းပြီးတော့အဆသရာဆင်းပြေကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာကျေးဇူးတင်ပါတယ်အခုလူလာပြီးချိန်ကြိုတက်မှာအပြောပါလာတင်ဆက်ပေးကြတဲ့ကလေးအားလုံးကျေးဇူးတင်ပါတယ်နော်အားလုံးအဲလောက်ကင်နေအများဆုံးပြန်လဲပွင့်လန်းပြီးတော့အောင်မြင်မှုတွေရပါစေလို့ဆုတောင်းပါတယ်ပေးရစနေပြပါစီရှင်ကလေးလေးပြောလိုက်ကြပါတာတာ